နင်းလုပ်တယ်ဆိုတာကတခြားသူရဲ့အကျိုးအတွက်မဟုတ်ဘူးမိမိကိုယ်တိုင်ရဲ့အကျိုးအတွက်ဆိုတာကိုသိရှိဖို့အတွက်ကဒါမီဒီယာတွေကနေပြီးတော့များများဟိုပေါ့နော်ထုတ်လွှင့်ပေးဖို့လည်းလိုပါတယ်များများအသိပေးဖို့လည်းလိုပါတယ်ကျမတို့ကျမတွေနဲ့အားစားဝင်ကြီးဌာနအားတော့လိုအပ်တဲ့နော်အချက်တွေနော်ကွာရန်တင်းလုပ်တဲ့လူတွေစောင့်ပေါ့နော်လိုက်နာမယ့်အချက်တွေသူ့ကိုပြုစောင့်ကြမိသားစုဝင်တွေလိုက်နာမယ့်အချက်တွေဒါတွေကကျမတို့ဝင်ကြီးဌာနရဲ့ website မှာရော page မှာရောနော်ကျမပညာဌာနမှာရောမြန်မာ CDC Facebook page မှာရောထုတ်လွှင့်တာဖြစ်ပါတယ်ဒါပေမဲ့ပြည်သူလူထုကိုအောက်ခြေအစင်းတွေရောက်ရှိဖို့ဆိုတာကမီဒီယာရဲ့အားလည်းလိုပါတယ်ဘာဖြစ်စောခုခေတ်မှာဆိုလို့ရှိရင် information ကတကယ်ကိုဟိုပေါ့နော် info damage လို့တောင်သုံးပါတယ် information ကဖောင်းပွားပြီးတော့ဘယ်က information အမှန်လဲလို့မသိနိုင်လောက်အောင်တနည်းအားအချက်လက်တွေကဖောင်းပွားနေဒါကြောင့်မို့ပြည်သူလူထုအနေနဲ့ဆိုလို့ရှိရင်ဒီဒီအချက်လက်တွေကိုမှန်ကန်တဲ့သတင်း source ကနေရယူဖို့လိုပါတယ်ဥပမာကျမိုင်းနဲ့အားစားဝင်ချိဌာန website နောက်တစ်ခုက WHO ရဲ့ website တွေနောက်တစ်ခုက USCDC တွေမြန်မာ CDC Facebook page တွေစသဖြင့်ဒီလိုမျိုးခိုင်မာတဲ့အရေးမြစ်တွေကနေရယူဖို့လိုအပ်ပါတယ်เนาะအဲ့ဒီမှာဆိုလို့ရှိရင် quarantine လုပ်တယ်တချို့တွေက quarantine မလုပ်ချင်ဘူးမျိုးမျိုးပုံပုံရှောင်လွှဲတယ်ရှိတယ်ဒါအလွန်မှားရွံ့ပါတယ်ဒါလူသားတစ်ယောက်ရဲ့တာဝန်လုံးဝဖောက်ဖျက်ရကြပါတယ်ဒီဥစ္စာတယောက်ဖြစ်တယ်ဆိုလို့ရှိရင်ကိုတယောက်တည်းခံမှာမဟုတ်ဘဲနဲ့အရေးကြီးဆုံးသေချာတာကတော့ကိုယ့်နဲ့အနီးကပ်ဆုံးနေတဲ့ကိုယ့်ရဲ့ချစ်လက်စွာတဲ့မိသားစုဝင်တွေအထူးသဖြင့်ကိုယ့်ရဲ့အမေဖေးအသက်ကြီးတဲ့သူတွေကိုယ့်ရဲ့အဖိုးအဖွားတွေသူတို့တွေကဆိုလို့ရှိရင်ဖြစ်လာပြီဆိုရင်ကိုယ့်ကသာကိုယ်ခံကောင်းတယ်ကောင်းတဲ့အတွက်ကြောင့်မို့ဘာမှဆူဆူဝါမဖြစ်ပေမဲ့လို့ဒီလိုအဖိုးအဖွားတွေမိသားစုဝင်တွေမှာဆိုရင်တော့ဒါယောဂါဖြစ်လိုက်ပြီဆိုတာနဲ့ကိုသိဆုံးတဲ့အထိကိုဖြစ်နိုင်တဲ့အတွက်ကြောင့်မို့ဒါဟာကိုယ့်မိသားစုအပေါ်လဲဒါသစ္စာဖောက်ရကြတယ်လို့နိုင်ငံနဲ့နိုင်ငံသားတွေအပေါ်လဲသစ္စာဖောက်အောင်ကြပါတယ်ကွာရန်တီးဆိုတာကကိုယ့်အကျိုးအတွက်လုပ်တာဖြစ်တယ်ဒါကြောင့်မို့ပူပေါင်းဆောင်ရွက်ဖို့လိုတယ်ကွာရန်တီးကိုရှောင်လွှဲလို့မရပါဘူးဒီလိုရှောင်လွှဲတဲ့အခါမှာဖြစ်ပေါ်လာတဲ့နောက်ဆက်တွဲဆိုးကျိုးတွေရာဆိုလို့ရှိရင်နောက်ဆက်တွဲမှာအများကြီးဒီသူ့အပေါ်ကိုအများကြီးတာဝန်ရှိပါတယ်ဘာဖြစ်စောကျမတို့က February 28ကစပြီးတော့ကျမတို့ကဒီ COVID-19 ကိုတိုင်ကြားမဲ့ယောဂါတနည်းအားဖြင့်ဆိုရင်ဒါ notifiable disease အဖြစ်နဲ့ကျမတို့ကကုသယောဂါ1995ကုသယောဂါကောက်ွက်နေနေဥပဒေပုံမှန်27ရက်အပိုက်ခဲခအရာကျမတို့ကျမကြီးဝန်ကြီးဌာနသို့မဟုတ်ကျမကြီးဦးစီးဌာနလိုအပ်တဲ့အမိန့်ကြော်ညာများမျိုးစာများကိုထုတ်ပြန်နိုင်စီဆိုတဲ့အခွင့်အာဏာကိုသုံးပြီးတော့ဒီဥစ္စာ notifiable disease လို့ပြီးတော့ကျမတို့တွေကဒါကြော်ညာပြီးဖြစ်ပါတယ်ဒီယောဂါကိုဒီဒါကိုဒီဖောက်ပြတ်တယ်ဆိုလို့ရှိရင်သူက2017နော်ကုသယောဂါကောက်ွက်နေနေဥပဒေပေါ့နော်1995ပြည်စင်တဲ့ဥပဒေအေးပဲအရာဆိုလို့ရှိရင်နော်January 1တရက်ပေါ့နော်16မြေဆောင်2017အရာဆိုရင်သူကအရေးယူခံရမှာဖြစ်ပါတယ်ဘလို့အရေးယူခံရမလဲဆိုရင်ထောင်နဲ့6လသို့မဟုတ်ဓာငွေ5000သို့မဟုတ်ထောင်နဲ့ငွေတန်းဓာတ်ရက်လုံးဖြစ်စေချမှတ်ခံရမှာဖြစ်ပါတယ်တနည်းအားပြောမယ်ဆိုလို့ရှိရင်ဒါဟာပြည်သူလူထုကိုတနည်းအားဖြင့်ဆိုဥပဒေနဲ့ထိန်းကျောင်းတာလဲပါပါတယ်တခါလေကျဥပဒေစိုးမိုးမှုမရှိဘူးဆိုလို့ရှိရင်လူထုကဟိုလက်တလုံးညဖောက်ဖြစ်တာမျိုးတွေလည်းရှိနိုင်တဲ့အတွက်ကြောင့်ဒါမျိုးကိုတော့ပြင်းပြင်းထန်ထန်စံပြဖြစ်နေအရေးယူသွားမှာဖြစ်ပါတယ်ဒါကတော့တနည်းအားပြောမယ်ဆိုလို့ရှိရင်ကျမတို့ကအရေးယူတဲ့ကိစ္စကိုပြည်သူလူထုကိုမပြောချင်ပါဘူးပြည်သူလူထုအနေနဲ့နားလည်မှုရှိစွာနဲ့မေတ္တာတရားအပြည့်နဲ့ကိုယ်နိုင်ငံသူနိုင်ငံသားတွေအတွက်ငါအတွက်ငါမိသားစုအတွက်ဆိုပြီးတော့ပူးပေါင်းပါဝင်ဆောင်ရွက်ဖို့ကိုပဲပို့လိုလားပါတယ်